ってんねん。ယူမဆိုင်ဘူးတို့တရားမှာတစ်ခါပဲတရားမှာနှစ်ခါမသေးဘူးတို့ကတေကန်နီးနေပြီဒီကောင်ကြီးကတေကန်နီးနေပြီအဲ့တော့သူတို့ကဘသူအကအဲ့လိုအပွင့်နေအခက်တွေဘသူကပေးဟာကဲပြောပြောကြပါဦးသိတယ်တူပြောကြပါဟုတ်ပြည်ပလာတိုက်လို့ဟိုနိုင်ငံလာတိုက်လို့ဒီနိုင်ငံလာတိုက်လို့ပေးထားတယ်ဆိုရင်လည်းထားပါရောဗျာအခုဟာကအကြည့်လိုက်ရင်တော့ရင်မအကောင်းတွေအပွင့်တွေအခက်တွေရွှေရင်းလို့ခါရနော်ပြန်စင်းစားကြည့်အောင်မလေးကြောက်ကြတာလည်းလွန်ရောဖျားကြီးလျှောက်တယ်ပေါက်ကြီးကြီးလျှောက်တယ်ပြီးဖျားလည်းတည်ပြီးတော့တရားမရှိဘူးဘာလဲအာနာကိုပဲသူတို့လိုချင်နေတာလေအခုပြည်သူတွေဆန္ဒပြရတော့သူတို့ဘလို့ဟိုပြစ်မယ်ဒီပြစ်မယ်ဆိုတော့ပြည်သူတွေတေဝါးပြဿနာမရှိပါဘူးဒါမှမဟုတ်ခတ်တာကသူတို့အဲ့လိုပြည်သူတွေကိုဒုက္ခပေးလို့အသက်တက်မယ်ဆိုလို့ရှိရင်သူတို့ကြည်နေမလားပြော Nobel ဆုရှင်ဒေါက်အောင်ဆန်းစုကြည်နော် Nobel ဆုရှင်ဒေါက်အောင်ဆန်းစုကြည်တခခုမှလုပ်လို့မရဘူးကာလနာတိုက်ွားမယ်ဒီကောင်းကြီးအောင်မလေးလာလိမ့်မယ်ကမ္ဘာအရရက်ကပုံကိုတွေအဲ့တော့ဒေါက်အောင်ဆန်းစုကြည်နဲ့အခုတမနာကြီးဦးဝင်းမြစ်ကိုသူတို့ကဟွာလေးထိမ့်မယ်ဒီဟာကြီးထိမ့်မယ်အာနာတက်တော့သူတို့ကတပုံတွေဖြစ်နေပြီတိုင်းရင်းသားဖွဲ့စည်းတွေဘာလုပ်နေကြလဲပြောငါတစ်ချိန်လုံးကရမင်းပိုက်သရုပ်ဆောင်မှန်ပေမဲ့အခုအချိန်မှာတော့ငါတော့တိုင်းပြည်အတွက်ပဲငါကောင်းတယ်မှာဘာမှမရှိဘူးငါတေရမှာလည်းမကြောက်ဘူးဘာဖြစ်လို့ဆိုတော့ငါတေတဲ့မွေးတဲ့ကောင်ဆိုတော့ငကိုရဲဒါပဲဘာမှကောင်းတဲ့ထဲတာမဟုတ်အခုပဲပြောမယ်ဘာလုံးနေကြလဲတိုင်းရင်းသားဖွဲ့စည်းတွေဘာလုံးနေကြလဲဟိုတိကျင်လို့မေးတာပါဟိုသူများတော့အပြစ်မပြောဘူးကိုတိုင်းပြီမှာပြီးလို့ဖြစ်နေပြီတိုင်းရင်းသားဖွဲ့စည်းတွေနားလည်ဖို့လိုတယ်ဒါဆိုသူတို့မွေးထားလားကဲစစ်ဆိုရအောင်မွေးထားလားတိုက်ဖို့ခိုက်ဖို့ပြည်ရင်းသားရှိဒီမိုကရေစီမလိုဘူးဘာညာတရကပြန်စဉ်းစားနော်ဟုတ်လားကဲတိုင်းသားအဖွဲ့အစည်းဆိုတာကကိုယ်တိုင်းပြည်ကိုယ်လူမျိုးကိုကာကွယ်တာလားသို့မဟုတ်ကိုယ်အစုအဖွဲ့ကိုကာကွယ်တာလားဘာကိုကာကွယ်တာလဲတည့်ထားပါတော့အဲ့မှာတကန့်ဟုတ်ပြီစစ်သားတွေကဘုသူ့ကိုကာကွယ်ပေးတာဘုသူ့ကိုတိုက်တာဟုတ်ကျွန်တော်ပြောချင်တာအဲ့ဒါကြီးပြောချင်တာပေါ့သွားတာမဟုတ်ဘူးရင်ထဲမှာတနှုတ်နှုတ်ဖြစ်နေနေတဲ့အမိအတွက်မျက်ရည်ကျစိတ်ဆင်းရဲနေရတယ်